ကျွန်တော်တော့ပြန်နှံဝင်မှတ်ကြီး3369ဒုတိယဘုံဘီပြောင်းဖြစ်ပါတယ်အဲကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့တက်တရတော့အမတ်ရှိကာကွယ်ရေးပစ္စည်းစက်ရုံကပ္ပစာရှစ်ဆင်မောင်ဝဲမှာ2000တခုနှစ်ကနေပြီးတော့2006ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်ဟုတ်2006ခုနှစ်ကနေပြီးတော့တက်မတော်နည်းပညာတက္ကသိုလ်ပြောင်းရွှေ့ရောက်ရှိခဲ့တာအခုလက်ရှိအထိဖြစ်ပါတယ်အဲကျွန်တော်ရဲ့စစ်မှုတန်းသက်ကတော့25နှစ်ရှိပါတယ်ကျွန်တော်တန်ဖိုးဒီဇင်ဘာလ၄ရက်နေ့မှာကျွန်တော်ရောက်ရှိခဲ့ပါတယ်စစ်ကြောင်းမှုအနေနဲ့ဒီဇင်ဘာလ၄ရက်နေ့မှာကျွန်တော်တန်ဖိုးရောက်ရှိခဲ့ပါတယ်ရောက်ရှိတဲ့အချိန်မှာကျွန်တော်နားလည်သမျှခံစစ်ပြင်ဆင်မှုတွေလုပ်ခဲ့ပါတယ်အဲဘန်ကာလောက်တာတို့ဘာတို့တက်နိုင်သမျှတော့လုပ်ခဲ့ပါတယ်အဓိကကတော့ကျွန်တော်ဒီစစ်စင်ရေးအတွေ့အကြုံရှိတဲ့အတွက်လက်အောက်ကိုကျွန်တော်အာဏာဖြန့်ဝေခြင်းအပြင်ကျွန်တော်ဒီခံစစ်ကိုဆောင်ရွက်ခဲ့ပါတယ်လက်အောက်မှာရှိတဲ့ကျွန်တော်ချီလင်းအတွေ့အကြုံရှိတဲ့သူတွေကိုခေါ်လိုက်တယ်အဲ့ဒီလူတွေကိုမေးလိုက်တယ်ဘာလုပ်သင့်တယ်လဲဆိုတာကိုသူတို့ကအကြံဉာဏ်ပေးတယ်အဲ့ဒီအတိုင်းပဲကျွန်တော်လိုက်ပါဆောင်ရွက်ခဲ့ပါတယ်အဲအမှစုဖွဲ့မှုအနေနဲ့ကတော့ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့အဓိကအနေနဲ့ဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့ကျွန်တော်တင်နန်းသားတွေနဲ့ဖွဲ့စည်းထားတယ်တင်နန်းသားတွေဆိုတာဘယ်ကတင်နန်းသားတွေလဲဆိုတော့တာအခါမှာရှိတယ်တက်မတော်အုပ်ချုပ်မှုအခုအတက်တင်ကြောင်းဆိုတဲ့တာအခါမှာရှိတယ်တင်နန်းသားတွေရဲ့ကျွန်တော်တို့ဟိုအောက်မှာရှိတဲ့မိုင်းတိုင်း30မှာရှိတဲ့တက်မတော်လျှက်စစ်နစ်စက်မှုအင်ဂျင်နီယာကြောင်းဆိုတဲ့ကျောင်းဝတင်တန်းသားတွေနဲ့ကျွန်တော်တို့အဓိကဖွဲ့စည်းခဲ့ပါတယ်။နောက်တစ်ခုအနေနဲ့ကျွန်တော်တို့ခုဘက်မှာရှိတဲ့အဖွဲ့တက်ဖွဲ့မှာကြတော့ဘာတွေရှိလဲဆိုတော့တက်မတော်ဆက်သွယ်ရေးနဲ့ electronic ကျောင်းဆိုတဲ့တဆာအာဆိုတဲ့အဲဒီတက်ကအဖွဲ့တွေနဲ့ကျွန်တော်ဖွဲ့စည်းခဲ့ပါတယ်။အဲအဲ့ဒါအပြင်မှာဘာတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့တက်နေရနေပြီးတော့ဥမာထားပါတော့ဥမာစစ်တက်ကတူဆိုရင်ဒီမှာ9ယောက်တာနာတာဆို9ယောက်အဲ့လိုစုစည်းထားတဲ့အဖွဲ့လေးတွေနဲ့အကုန်လုံးဖွဲ့စည်းခဲ့ပါတယ်။အဲလူအများစုဆိုတော့ဟိုနေရဒေတာအတီးတီးရလာတာဆိုတော့ပုံမှန်စုဖွဲ့မှုအရာတော့အများကြီးအားနေပါတယ်သူကပြီးတော့ဘာတွေဖြစ်လာလဲဆိုတော့တချို့ခါတွေမှာကျတော့တက်တရာမတူတက်တရာမတူတဲ့အပြင်မှာခေါင်းပေါင်းနေရလဲခေါင်းပေါင်းနေဆိုတော့ခေါင်းဆောင်နေရလဲသူကတခြားနေရာတွေကနေလာတဲ့လူခေါင်းဆောင်နေရလဲတင်နန်းသားတွေများတယ်နောက်တစ်ခါခေါင်းဆောင်နေမှာလဲအဲ့လိုသူကလဲတဲ့ဟာတွေရှိတယ်နေရလဲတဲ့ဟာတွေရှိတယ်နေရလဲတဲ့ဟာတွေကြောက်လဲသူအလင်းတင်းတယ်လို့လဲကြအဲ့ဒါနဲ့ဆိုတော့တက်ကတခါမှတည်ငြိမ်မှုဟုတ်ကဲ့မရရှိခဲ့ပါဘူးအဲ့ဒါနဲ့အဓိကစိတ်ဓာတ်အခြေအနေကြတော့ဘာလဲဆိုတော့တချို့တက်တွေကြတော့တလတခါလဲတယ်တချို့တက်တွေကြတော့၄-၅လနေလာတော့တခါမလဲဘူးမလဲတဲ့တခါကြတော့ဘာဖြစ်ချင်လဲဆိုတော့သူတို့ရဲ့စိတ်ထဲမှာအများစုကလုံညုံရေးချိန်ညင်ကြတယ်ဒီတန်မှုမှာမနေချင်ကြဘူးတန်မှုမှာမနေချင်ကြဘဲနဲ့နောက်ကိုပဲပြန်ညင်ကြတယ်တော်တော်များများရဲ့စိတ်ကအဲ့လိုမျိုးဖြစ်နေတယ်တိုက်လို့ခိုက်လို့စိတ်လည်းမရှိကြဘူးအဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့တလလောက်ပဲနေရတဲ့အဖွဲကကြတော့ခဏခဏချိန်နေတယ်အဲ့ချိန်မှာလေးလလောက်ကြာအောင်မချင်းရတဲ့အဖွဲလဲကြကြအဲ့ဖွဲကနေပြီးတော့သူ့ရှေ့မှာတင်တခြားတက်ကနေပြီးတော့၄-၅ခွက၄-၅ခွက်ချိန်သွားတဲ့ချိန်မှာတော့မှသူကမပြန်ရသေးဘူးဆိုတဲ့ချိန်မှာဘာတွေဖြစ်လာလဲဆိုတော့စိတ်တက်ကြဆင်းမှုတွေစပြီးတော့ဘာဖြစ်မလဲဖြစ်ပေါ်လာပါတယ်ဟုတ်ကဲ့အဓိကဖြစ်တဲ့ဟာတော့အဲ့ဒါပဲစိတ်တက်အခြေအနေရတော့တော်တော်များများတိုက်ခိုက်ရေးအတွေ့အကြုံမရှိဘဲနဲ့စူပေါင်းဆက်ပေါင်းခေါ်တာပေါ့ဗျာကျွန်တော်တို့တက်မတော်ရဲ့အခေါ်ကြတော့စူပေါင်းဆက်ပေါင်းလို့ခေါ်တယ်အဲ့စူပေါင်းဆက်ပေါင်းအဖွဲတွေနဲ့ကြတော့ဘသူကဘာလုပ်လို့လုံမှန်းလည်းမသိဘလူကဘယ်ရည်ချင်းရှိလို့ရှိမှန်းလည်းမသိဘသူကတိုက်ရိုက်ခိုင်နေပတ်သက်လို့ဘာရှိလို့ရှိမှန်းလည်းမသိအဲ့လိုမျိုးနဲ့အဓိကအခက်ခဲတွေကြုံတွေ့ခဲ့ရပါတယ်အဓိကအရေးကြီးဆုံးအခက်ခဲကတော့သူကတိုက်ပွဲဖြစ်တဲ့အချိန်မှာတနက်ပြည့်ရဲအောင်ကိုမင်းဲကိုစုစည်းပြီးတော့မင်းဲကိုလှုပ်ဆောင်ခဲ့ရတယ်အခက်ခဲတွေတော့အဓိကရှိခဲ့ပါတယ်ခင်ဗျာဟုတ်အဲလေချောင်းတိုက်ခိုက်မှုတွေအနေနဲ့ကတော့ကျွန်တော်တို့တခါမှမပေးဘူးဗျာကျွန်တော်တို့လည်းမတောင်းဘူးပေါ့နော်အဓိကကတော့ view ဟာနေပေးတယ် view ဟာနေပေးတဲ့ဟာကိုအလေပိုင်းတိုင်းစစ်ဌာနချုပ်ကနေပြီးတော့အတီးပြုတ်ပြီးတော့မှဗင်နာတွေကျဲဆိုပြီးတော့ပြောတာပဲအဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့တခါလေးကြောက်လဲအဲ့ဒီရွာတွေကြတယ်လို့တော့ထင်တယ်ရွာတွေကြတယ်ဆိုတဲ့အချိန်မှာအဲ့ဒီချိန်မှာပြောကြတာပေါ့နော်အာကြလဲကြကွာဘာဖြစ်လဲဒီ PDF တွေရှိတဲ့ရွာပဲဒီမှာရှိတဲ့ဒီနားပတ်ချာလဲမှာရှိတဲ့ရွာတွေကသူတို့အားပေးထောက်ခံတဲ့ရွာတွေပဲထူပါဘူးကွာဆိုတာဆိုထလိုက်တော့အဲ့ဒီရွာတွေကနေပြီးတော့အထောက်ပံ့ပေးထားလို့ဒီအဖွဲ့တွေဒီလိုရက်တည်နေနိုင်တာလို့အဲ့လိုမျိုးတော့တခါလေကြတော့ပြောတယ်တော့ကြားဘူးရယ်ဗျာဟာစိတ်တဲ့အခြေအနေကတော့တော်တော်များများတက်တည်ကြတော့ရှည်တန်းတူရှည်တန်းဖြစ်နေတယ်ဗျာစစ်စင်ရေးရာပုံမှန်အဖြစ်ဆိုလို့ရှိရင်ဥမာဝင်ရမယ့်အချိန်ရှိတယ်စစ်စင်ရေးဝင်ရမယ့်အချိန်ရှိတယ်နားရတဲ့အချိန်ရှိတယ်အခုကကြတော့နားရတဲ့အချိန်ဆိုတာမရှိသလောက်ဖြစ်သွားတယ်ဥမာတနည်းဆိုရင်တနည်းပတ်လေလုံးလုံးကိုတက်ကိုကိုပြန်မကက်ရအောင်ဆိုတဲ့အနေအထားမျိုးဖြစ်နေတဲ့အခါကျတော့တော်တော်များများတော့ depression တော့ဝင်တာပေါ့ဗျာဟာအိမ်နဲ့ဝေးတဲ့အခါကျတော့အဲ့လို depression ဝင်တာပေါ့အဲ့ဒါပြီးဥမာတချို့ဟာတွေကြတော့လေ
်ချို့တက်မှုတွေရဲ့အလွဲတွေဘာတွေကြောက်ရလဲအောက်ကဖွဲ့တွေကပို့ပြီးတော့စိတ်တက်ကြစရာဟာတွေလဲတခါတည်းကြတော့ရှိလာတာပေါ့ဗျာအဲဥပမာအဖြစ်ပြောရရင်တော့ဟိုကျွန်တော်အမြင်ပြောတာပေါ့နော်ဟောဥပမာဥပိုင်လိုကိစ္စမျိုးပေါ့ဟောနော်ဟောဥပိုင်ကိုထည့်ဝင်ကြဟိဟောနော်တလ3000မဖြစ်မနေထည့်ဝင်ကြဒါကျွန်တော်ကြုံမှုတယ်ဗျကြုံတဲ့ချက်ကြတော့အခုကကုန်စည်နှုန်းပါဗျာ3000လောက်တက်နေ3000လောက်တက်နေပြီဆိုတဲ့အချိန်မှာ3000ဆိုတဲ့ဟာဒီ15ပြီ6ပြီလောက်ရတယ်ဗျ15ပြီ6ပြီလောက်ဆိုတဲ့အချိန်မှာရှိတဲ့ရဲမေတွေကဒီပတ်စံလေးနဲ့မနေလောက်အောင်သုံးဆွဲရတဲ့အနေဒါရှိတယ်ဗျ15ပြီ6ပြီဆိုတာသူတို့အတွက်56ရဲ့တပတ်စာအတွက်ရိတ်ခါလေးတစ်ခုလည်းဖြစ်သွားနိုင်တယ်ဗျဒါအဲ့အချိန်မှာပွားစီပွားစီပွားစီလောက်ကြတော့တာဒါမှမရပါဘူးအပေါ်ကနေပြီးတော့မင်းတလာ3000မရရအောင်ထည့်ဆိုတဲ့အချိန်မှာမရရအောင်အဲ့3000ကိုထည့်ခိုင်းတော့တာပဲအဲ့အချိန်မှာတော့ဘာဖြစ်လဲဆိုတော့ပွားစီပွားစီဖြစ်ပြီးတော့အဲ့လိုစိတ်တက်ကြတာလို့ဘာလို့တော့ဖြစ်သွားတာပါဗျာအပေါ်နဲ့အောက်ကြမှာဟုတ်အဓိကကတော့သူကအပေါ်ပဲအပေါ်ကမှန်တဲ့အပေါ်ကပြောတဲ့အမိန့်မှန်တဲ့များအကုန်လုံးလိုက်နာမယ်အောက်ကမရရအောင်လိုက်နာအကောင့်ထယ်ဖို့ကြဆိုတဲ့အတိတ်ပဲမျိုးပဲဗျာဟုတ်အဓိကနံပါတ်1အနေနဲ့ကျွန်တော်အမြင်ပြောရရင်တော့ယာရုပေးတာမမျှတာတာပေါ့ဗျာယာရုပေးတာမမျှတာတာဆိုတာတချို့တွေကပတ်စံနေပါတယ်တုံးနိုင်တယ်ပတ်စံနေပါတယ်တုံးနိုင်တဲ့အချိန်မှာဘာလဲဆိုတော့သင်တန်းမှာကြတော့ grading ကောင်းတယ်သင်တန်းမှာ grading ကောင်းတဲ့ကြာကြတော့ဘယ်ပြန်ရောက်ရလဲဆိုစီယုံကိုပြန်ရောက်ဥမာထားပါတော့ဗျာအဲအငယ်ဘွားမှာလူကြီးအိမ်မှာစနေဘူးလိုက်တယ်အဲ PSU ဖြစ်လိုက်တယ်အဲ PSU ဖြစ်လိုက်တဲ့အချိန်မှာပြီးတယ်ပြီးတယ်ပြီးတော့အဲ့ဒီကနေပြီးတော့ကပ္ပတင်ဖြစ်တယ်သုံးပွင့်တင်တယ်သုံးပွင့်တင်တဲ့အချိန်မှာတခုံးမတင်တဲ့တက်ရတခုံးမတင်တဲ့တက်တဲ့အချိန်မှာသူကအဲ့ဒီမှာလူဘော်လူစော်ပေါ့ဗျာပေးတော့ပေးနိုင်တယ်လူကြီးနဲ့လည်းပေါက်ပြောက်တယ်အဲ့အချိန်မှာကျတော့သူက grading ကောင်းသွားပါဗျာ grading ကောင်းသွားတော့ဘယ်ဟုပြန်ဝင်လဲဆိုစေယုံပြန်ဝင်သွားတယ်စေယုံပြန်ဝင်ပြီးတော့သူကဘုံမှု option နဲ့ခေါ်တာပေါ့ဘုံမှု option နဲ့ထွက်သွားတဲ့အချိန်လေးကြာရကြောင်း तू ကစေယုံမှာရှိတဲ့အတွက် तू ရဲ့ position ကို तू ကသူချသွားတာဗျအဲဒီနားလေးချလိုက်မယ်ပေါ့နော်အနည်းအားဖြင့်ပြောတော့တိုက်ခိုက်မှုမရှိတဲ့စေရေးအချိန်ကြီးတင်းမာမှုမရှိတဲ့နေရာလေးပေါ့ဗျာအဲအဲ့ဒီမှာချလိုက်တယ်ချပြီးတော့ तू အဲ့မှာခဏနေတယ် तू မှလည်း तू အဆက်သွဲနဲ့ तू ရှိပြီးသားအဲ့ဒါမှ तू ဘုံမှုတင်သွားတယ်ဘုံမှုတင်ရင်လည်း तू တင်တန်းပြတ်တက်တယ်အဲတင်တန်းပြတ်တက်တဲ့အချိန်မှာလည်းအဲ့ပုံစံပဲအဲတင်တန်းပြတ်တဲ့အချိန်မှာ तू အဲ့မှာတင်တန်းမှာအဆင်ကောင်းအောင်လုပ်တယ်အော်အဲ့စေယုံမှာပဲပြန်ပြီးတော့ဂျီတူးထွက်တယ်အဲ့လိုပုံစံအတိုင်းနဲ့တက်သွားရင်တက်သွားရင်တက်သွားရင်လည်းသူကယာတူးကြီးကြီးမားမားတွေရသွားတဲ့လူတွေရှိတယ်အဲ့လိုလူကဒါလူတန်းစားတစ်ခုနောက်ထပ်လူတန်းစားတစ်ခုကရှိသေးတယ်နောက်ထပ်လူတန်းစားတစ်ခုကဘာလဲဆိုတော့တောတူတော့ပေါ့ဗျာပုံဝင်လေးပြောလို့ရှိရင်အဲ့လိုနေရာမျိုးကိုမျက်စိအောင်မျက်စောင်းအောင်မထိုးနိုင်တဲ့လူတွေပေါ့မျက်စောင်းအောင်မထိုးနိုင်တဲ့လူတွေလို့တော့အသက်အသေးခံပြီးလို့ရတယ်အရင်ကြီးကြီးကြီးထားပြီးတော့လို့ရတယ်ကိုချီတော့ဆိုတာကိုမပိုင်ကိုခေါင်းဆိုတာကိုမပိုင်ကိုခန္ဓာကိုယ်ဆိုတာကိုမပိုင်အဲ့လိုနေရာမျိုးမျိုးဒီမှာအလုပ်လုပ်ကြရတယ်ဗျဒါပေမဲ့သူကယာရုရပြီးတော့နေရာကောင်းတဲ့ခါကျတော့ဘသူကကောင်းမှလဲဆိုတော့ခုဘက်မှာရှိတယ်ခொနကပြောတဲ့စလာလာချင်းထဲမှာရှိတဲ့အဲ့မှာအချင်းဒီကောင်းတဲ့သူကကောင်းသွားရောဗျကောင်းသွားချိန်မှာအဲ့မှာတရင်မှုလောက်ဖြစ်တဲ့ချိန်မှာပေါ်သွားပြီဗျဘသူကလူကြီးဖြစ်နိုင်တယ်ဘသူကလူကြီးမဖြစ်နိုင်ငါတို့ဒီဘယ်ယာရုလောက်ကအမြင့်မားဆုံးလဲဆိုတာပေါ်သွားပြီဒါနံပါတ်1ချက်အနေနဲ့ပေါ့နော်ဒါကျွန်တော်မြင်တဲ့အမြင်အရအဲ့ဒါကြောင့်လည်းဖြစ်မယ်အဲ့ချိန်မှာဘာတွေ့လာဆိုတော့တော်ပါပြီကွာငါယာရုမှမရတော့တာငါဘာလို့လုတော့မှလဲအဲ့ဒီခံယူချက်တွေဖြစ်လာတယ်ငါအသက်ဘာလို့ဆုံးတော့မှလဲငါယာရုလည်းမရတော့ကြည်စမ်းမအောင်ငါတော့မှမလုပ်ရတဲ့ကောင်တွေကအဲ့ဒီကျတဲ့ငါတဲ့ယာရုကြီးကြီးမားမားကြီးယာသွားကြပြီအာငါဘာလို့လုပ်ရမှလဲဒါအဲ့တွေးခေါ်တာနောက်တစ်ချက်နောက်နံပါတ်2အချက်ကချမ်းမြောက်မှလက်နဲ့ချတဲ့အဖွဲတွေကိုကျွန်တော်မြင်တဲ့အခါကျတော့ဘာလဲဆိုတော့မိသားစုတွေလည်းပါတယ်ဗျအပေါ်ကတော့မြင်တာပေါ့ဗျာဒါဒီလူတွေတတိမရှိဘူးတရေဘောကြောင့်လည်းတော့မြင်တော့ဒါမှမဟုတ်ဗျာနောက်မှမိသားစုတွေအများကြီးပါတယ်တိုက်ခိုက်လို့ရှိရင်သိကြတယ်အဖိတ်စင်များသွားမှာမုံကိုဒေတာမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေနဲ့မတူတော့ဘူးဗျာမုံကိုဒေတာမှာဖြစ်ခဲ့တဲ့ဖြစ်စဉ်မှာ draw ဘုံမပါဘူးဒါမှအခုက draw ဘုံကိုတင်းတင်းကြပ်ကြပ်သုံးလာပြီတိုက်ခိုက်လို့ရှိရင်သိကြတယ်အဲ့နောက်တန်းမှာရှိတဲ့အဲ့ကရုတ်ချင်းတွေကရဲမေတွေပါအသက်ဆုံးရှုံးတော့မှာခလေးတွေပါတယ်ဗျာအများကြီးပါတယ်ဗျာအဲ့အချိန်မှာကျွန်တော်ဆိုလည်းဒီလိုပဲဆုံးဖြတ်မှာပဲလောက်ခံတမှုတယောက်အနေနဲ့ကိုယ့်ရဲ့မိသားစုဝင်တွေကိုကယ်ဖို့အတွက်ဒီဆုံးဖြတ်ချက်ချရမယ်ဆိုရင်ကျွန်တော်ဒီတိုင်းချမှာလောက်ကင်လည်းအဲ့လိုဆုံးဖြတ်ချက်ချရတယ်လို့ကျွန်တော်ကထင်တယ်ဗျတော်တော်များများအခုလက်နဲ့ချကြတဲ့တက်တွေတော်တော်များများပေါ့နော်အဲအဲ့ဒီဟာလေးတွေကိုအဲ့ဒီအချက်ကလေးတွေကိုလည်းကျွန်တော်ကမြင်တယ်ဒါဘာကြောင့်အလံပြူပြလဲဆိုရင်နံပါတ်1ယာရုယာကန်ပေးတာတွေမမြတာလို့အများကြီးရှိသေးတယ်ယာရုယာကန်ပေးတယ်မြတာအဲ့ဒါအပြင်မှာနေရာတွေပေါ့ဗျာအဲ့တချို့ကြတော့ကောင်းတဲ့တက်ထိုင်ရတယ်တချို့ကြတော့မကောင်းတဲ့တက်ထိုင်ရတယ်အမကောင်းတဲ့တက်တကူဆိုလဲလူကလည်းမကောင်းတဲ့တက်တူမကောင်းတဲ့တက်ကြီးပဲ
ကောင်းတဲ့တက်ဆိုတဲ့လူကလည်းကောင်းတဲ့တက်သူကောင်းတဲ့တက်ကြီးပဲအဲအဲ့လိုမျိုးတွေပေါ့နော်အကုန်လုံးအဲ့လိုသက်ဆိုင်လာတဲ့အချိန်တွေကြတော့ဘာဖြစ်လာလဲဆိုတော့တုံတန်ုံကြတော့အတိခံပြီးတော့လုံမလုံချင်ကြတော့အတိခံပြီးအလုံးလုံချင်လာပဲနဲ့ဝိုင်းလာတဲ့အချိန်တွေကြရဲ့ကြောင်းကဲမထူပါဘူးကွာလက်နဲ့ခြားကြဆိုတဲ့အာမျိုးစိတ်တက်အခြေခံလဲပါတယ်နောက်တစ်ခုနေနေကနောက်မှရှိတဲ့တက်ထဲမှရှိတဲ့မိသားစုတွေရဲ့ဘဝတွေလည်းဆိုင်နေကြအဲ့နှစ်ခုပေါ်မူတည်တယ်လို့တော့ကျွန်တော်တို့ထင်တာပါပဲဗျာဟုတ်အဲ့တော့ကျွန်တော်အမမီဒီယာတွေမှာတွေ့ဘူးတာပေါ့ဗျာအာတထောင်တို့တနက်ကလေးတွေအဲ PPC နဲ့လှုပ်ထားတဲ့မိုင်းလေးတွေဒရော့ဘုံကျဲတဲ့ဆိုလဲ PPC နဲ့ဟာလေးတွေအဲ့ဒီကြည့်ပြီးရည်ကျင်တယ်ဗျာဘာလို့ကြည်ကျင်လဲဆိုတော့ကျွန်တော်လက်နဲ့နဲ့ပတ်သက်ပြီးတော့စိတ်ဝင်စားလေ့လာခဲ့တာဟာအာစိန်ကြောင်းနေပြကြတယ်ဟာပြောင်းပွဲပြီးတော့တည်တော့ပါပဲအဲ့လိုမျိုးကိုတခါလေကျတော့တွေးမိတယ်ဗျာဘာလို့ဆိုတော့ဒီဟာနဲ့ပတ်သက်တဲ့ဟာတွေကဘလို့ effect ဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့ဒါအင်ဂျင်နီယာဘိုင်းကြတော့တော်တော်များများတိမိခေါက်မိတာဟုတ်အဲဒါပေမဲ့ကြည့်ကြည့်စရာကောင်းတာတခုကတော့သူမထင်မှတ်တဲ့အရွေးတခုကတော်တော်ကြီးညံ့ညံ့ဆန်ဖြစ်သွားတယ်ဗျ။၃နှစ်လောက်အတွင်းမှာပေါ့နော်။၃နှစ်လောက်အတွင်းမှာဘာကြောင့်ဖြစ်သွားလဲဆိုတော့အဓိကကတော့ပြည်သူလူထုရဲ့ထောက်ခံအားပေးမှုပေါ့။ပြည်သူလူထုရဲ့ထောက်ခံအားပေးမှုကိုရလိုက်တဲ့အချိန်မှာအဖွဲ့အစည်းတခုကရှေ့ဝုန်းဆိုချက်ချင်းတိုးပြီးတော့တက်လာတယ်ဗျ။အဲ့အချိန်မှာမှဘာတွေပါဖြစ်လာလဲဆိုတော့နေမြေသိမ်းတိုက်ပွဲတွေရောဘာတွေရောမြို့သိမ်းတိုက်ပွဲတွေရောအကုန်လုံးဖြစ်လာတယ်ဗျ။ဟောဘာကြောင့်ဖြစ်လာလဲဆိုတော့အကုန်လုံးနဲ့ဟန်ချက်ညီညီပေါ့ဗျ။တိုင်းရင်းသားအဖွဲ့အစည်းတွေရောတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရောဘာရောအလုံးကုန်လုံးနဲ့ပေါင်းလိုက်ပြီးတော့ညီညီညွတ်ညွတ်နှွှဲလိုက်တဲ့အချိန်မှာဘာဖြစ်လာလဲဆိုတော့မထင်မှတ်တဲ့အရွေတွေဖြစ်လာတယ်ဗျ။အဲ့ဒီမထင်မှတ်တဲ့အရွေတွေကနေပြီးတော့တခါမှမမျော်မှန်းတော့ဘူးပေါ့နော်။ဒါဒီရှမ်းမြောက်ဒေသကြီးတစ်ခုလုံးကိုတလာကွဲနှလားလောက်တွင်းမှာဝုန်းဆိုဖြစ်သွားလောက်မယ်ဆိုတဲ့အနေအထားတစ်ခုတခါမှတော့မတွေးမှုဘူးဗျ။အဲ့လိုတက်တည်းအစုလိုက်အပြုံလိုက်လက်နဲ့ချတဲ့ဟာမျိုးတို့အဲ့ဒါမျိုးတော့ကျွန်တော်တခါမှတော့မတွေးမှုဘူးပေါ့နော်။ဒီနှုံးအတိုင်းပေါ့နော်ဆက်သွားမယ်ဆိုလို့ရှိရင်တော့သိပ်မကြတော့ဘူးဗျ။ဘာဖြစ်လို့တိတ်မကြတော့လဲဆိုတော့အလွန်ဆုံး2 နှစ်လောက်ပေါ့ဗျာ2နှစ်လောက်အတွင်းမှာတော့အဲအပြောင်းလဲတစ်ခုဖြစ်မယ်လို့တော့ထင်တယ်အလွန်ဆုံးပေါ့နော်2နှစ်လောက်ပေါ့အဲဒီတဲ့ပို့ကြိုးစားပြီးတော့ဒီတဲ့ပို့ပြီးတော့စူးစီးညီညာမှုတို့ဟန်ချက်ညီမှုတို့ဟန်ချက်ညီမှုဆိုတာဗျာဟောဒီဘက်ကတိုက်တယ်ဒီဘက်ကပန်းနေပြီဒီဘက်ကိုခဏအနားပေးလိုက်တော့ငါတို့ဒီဘက်ကလှည့်ပြီးတော့နှွှဲလာအောင်မယ်နှွှဲကြအဲ့ဘက်ဖွဲ့ကပန်းသွားပြီအဲ့ဘက်ဖွဲ့ခဏနားလိုက်အောင်နောက်ထပ်တစ်ဖွဲ့ကဆက်ပြီးတော့နှွှဲကြမယ်နှွှဲကြအဲ့လိုပုံစံမျိုးဆိုရင်တော့အရင်ကြီးမကြဘူးတော့ထင်တယ်ဗျာအဓိကကတော့ဟန်ချက်ညီညီနဲ့တိုင်ပင်ခေါ်ပေးဖို့လိုတာပေါ့တနေရာတွေကနေပြီးတော့တိုင်ပင်ခေါ်ပေးပြီးဒီဘယ်ဖွဲ့လှုပ်မယ်ဟိခြားကြခဏနားလိုက်ကြဘယ်ဖွဲ့လှုပ်မယ်ဟိခြားကြခဏနားလိုက်ကြအဲ့ဒါဆိုရင်တော့ဒီတဲ့ပို့ပြီးတော့ညံမယ်လို့တော့ထင်တယ်ဗျာနှစ်နှစ်မကြာလောက်ဘူးတော့ထင်တယ်ဗျာဟုတ်ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေပေါ့နော်ထားပါတော့ကျွန်တော်ရဲ့ရဲဘော်ရဲဘက်တွေပဲထားပါတော့ကျွန်တော်ချစ်ရတဲ့အဖွဲ့သားတွေပေါ့နော်ဒါအမှန်တိုင်းပြောလို့ရှိရင်ကျွန်တော်အောက်ကရဲဘော်တွေအမှန်တိုင်းပြောရင်ကျွန်တော်ချစ်ပါတယ်သူတို့ကိုကျွန်တော်ဗာလက်ဆင်စကားပါကျင်လဲဆိုတော့အသက်တစ်ချောင်းရဖို့မလွယ်ဘူးဗျအဲ့တော့အဓိကကတော့မိမိအသက်ကိုမိမိတည်တတ်နိုင်အောင်ကြိုးစားကြပါဗျာကျွန်တော်ကတော့အဓိကမက်ဆေ့ပေးချင်တာတော့အဲ့လားဟုတ်တယ်နော်ဘယ်အချိန်မှာဗာဖြစ်လာမလဲဘလူးမမသိဘူးကျွန်တော်ဖြစ်စဉ်လေးတခုပြောပြမယ်နော်ကျွန်တော်တန်ဖိုးမှာဖြစ်ပြင်းနဲ့ကျွန်တော်အမတန်မှစိတ်မကောင်းတဲ့ဖြစ်စဉ်လေးတခုကျွန်တော်ကြားလိုက်တယ်ဗျဒါမေဒရာဟူလဲကျွန်တော်တို့လိုပဲအဲ့လိုတပ်ဖွဲ့ဝင်တွေထိုးရတယ်ဗျတပ်ဖွဲ့ဝင်တွေထိုးရတဲ့ချိန်မှာအဲ့လိုပဲအာစစ်တပ်ကတူကဘယ်နဲ့ရောက်တာနာတာဘယ်နဲ့ရောက်တာတာနာဘယ်နဲ့ရောက်အဲစူပေါင်းဆက်ပေါင်းတက်ကြီးနဲ့ထိုးကြတယ်ဗျစစ်စင်ရေးကွင်ဝင်သွားပြီဗျလူ80လောက်တော့ရှိတယ်တော့ပြောတယ်ဗျအဲစစ်ကြောင်းတောင်ကျွန်တော်တော့မသွားဘူးတော့မသိဘူးပေါ့နော်ပြောတဲ့ကြားဘူးလားလူ80လောက်ရှိတယ်လို့ပြောအဲ့ချိန်မှာဘာဖြစ်လဲဆိုတော့တိုက်ပွဲဖြစ်ပြီးတော့ပိတ်မိသွားတယ်ပေါ့စီဦးကျွန်သွားတယ်စီဦးကျွန်ကတော့ဝိုင်းပတ်ချေမှုပြီးခံလိုက်ရတယ်ဝိုင်းပတ်ချေမှုပြီးခံလိုက်ရတယ်ဆိုတဲ့ချိန်မှာသူကစစ်တပ်ကတူမှာရှိတဲ့တက်ကြကြီးတယောက်ကပျောက်သွားတာပေါ့ဗျထွက်ပဲပြေးလာအရှင်မဲဖမ်းမိလာတေပဲတေွာလာမသိအဲ့အချိန်မှာသူကတရင်မရတဲ့အချိန်မှာတက်ကနေဘာလုပ်ပဲလဲဆိုတော့အေတူလူရဲ့ဂျင်ညာပလိုက်တယ်ဗျအေတူလူရဲ့ဆိုတာဘာလဲဆိုတော့ခွင့်မဲ့ပြက်ွက်ပေါ့နော်အဲ့လိုခွင့်မဲ့ပြက်ွက်ဂျင်ညာလိုက်ဟာပုံမှန်အုံနောက်နဲ့စဉ်းစားကြည့်ပေါ့ဗျာဟုတ်တယ်မလားပြေးကျင်ရင်ဘယ်ရပြေးမလဲစစ်တက်ကတူတွေကစပြီးပြေးမှာပေါ့မယ်ဒရာသွားဖို့အတွက်ဆိုလို့ရှိရင်စစ်တက်ကတူမှာတနတ်ထုတ်ရမယ်မန္တလေးဆင်းရမယ်အဲ့မန္တလေးကမှအဲ့မယ်ဒရာအထိရောက်အောင်ဝင်ရမယ်ပုံမှန်စဉ်းစားကြည့်ပါပြေးကျင်နေဆိုရင်ဘယ်ရပြေးနေပြုံးနေနေရပြေးမှာပေါ့ဗျအဲ့မယ်ဒရာရောက်မှာတော့ပြေးမလားဟာပြေးစင်မရဘူးဗျအဲ့ဒီလူရဲ့မိသားစုကအဲ့တိုက်လမ်းကမ်းနေပြီးတော့သုံးဘက်ပဲနေရတယ်ဗျသုံးဘက်ပဲနေရတယ်ဖယ်ပေးလိုက်ရတယ်ပြင်စင်လည်းမရဘူးဘာမှမရဘူးအဲ့တော့အဲ့မိသားစုကိုဘသူကပြန်ထောက်ပံ့ကြလဲဆိုတော့အဲ့ဒီအနားမှာရှိတဲ့မိသားစုလေးတွေနဲ့ဟိုလူက9000ထက်မရှိကြဘူးနော်ထမင်းစားဖို့တော့မှအမှန်တိုင်းပြောရင်မနေ့ရုံးကန်ကြရတာ9000ထက်တသိန်းထက်အဲ့ဒါနဲ့တင်အဆင်ပြေအောင်လို့ဝိုင်းပြီးတော့ပြန်ပြီးတော့ရုံးကန်ပေးကြတာအဲအဲ့အတွက်ကျွန်တော် message ပေးနေတာကတော့
ကူနိုင်တာဒီအချင်းချင်းပဲရှိတော့တယ်အချင်းချင်းပဲရှိတယ်နံပါတ်1နံပါတ်2ကိုနဲ့အနီးကပ်ဆုံးခေါင်းဆောင်ပဲကိုကိုကူနိုင်တယ်သိကြတယ်ဒါကြအဲ့ဒီလူတွေကိုအားကိုးပြီးတော့ကိုကိုကိုအသက်ရှင်ရည်တည်နိုင်အောင်ကြိုးစားကြပါလို့ကျွန်တော်တော့တိုက်တွန်းခြင်းတယ်ကျွန်တော်ပြောချင်တာတော့အဲ့ဒါပါပဲဗျဟုတ်ကျွန်တော်ပြည်သူတွေကိုပေးစင်တဲ့ message ကတော့ပထမအဆုံးအနေနဲ့ကတော့မကြခင်စစ်ပွဲရဲ့ line တွေရောက်လာတော့မယ်ဗျာရောက်လာတော့တဲ့အချိန်မှာစစ်ပွဲရဲ့သဘောတဘာဝကိုအသက်ရှင်ရည်တည်နိုင်မှုအတွက်ကြတော့စစ်ပွဲရဲ့သဘောတဘာဝတွေကိုနားလည်ဖို့လိုတယ်ဗျာအဲ့လိုနားလည်တဲ့အခါကျတော့မှလည်းမိမိအသက်ကိုမိမိကာကွယ်နိုင်မှာမိမိမိသားစုတွေကိုမိမိကာကွယ်နိုင်မှာဘေးကင်းရလုံခြုံရာတွေကိုရွှေ့နိုင်မှာနောက်ဆုံးအနေနဲ့ကျွန်တော်တပ်ဖွဲ့ဝင်တွေရဲ့ကိုစားပေါ့နော်ဟိုစစ်ရာဇဝမှုတွေကျူးလွန်ခဲ့တာဘလူဟာမျိုးလို့ဆိုလဲဆိုတော့အိမ်လေးကိုဖောက်ပြီးပစ္စည်းယူလာတော့တွေ့ဘူးတယ်ဗျ။ဟာဘာလို့လဲဆိုတော့စုကလေးကဘယုတ်ဒုက္ခတွေပုံစုကလေးကကျွန်တော်တို့လည်းစုခဲ့တာပဲ။ဘယုတ်ဒုက္ခတွေယုတ်ဒုက္ခတွေတရားပြန်တော့သုံးနှက်အောင်လေးနှက်အောင်တွေလည်းပါတယ်ဗျ။အဲ့လိုခါတွေလည်းပါတဲ့အတွက်တချို့တွေကြတော့ဘာဖြစ်သွားလဲဆိုတော့စိတ်မထိန်နိုင်ဘူးပေါ့စိတ်မထိန်နိုင်တော့ပစ္စည်းတွေလူတွေကထွက်ပြေးသွားတယ်အိမ်လေးကကြံခဲ့တယ်။အိမ်လေးကကြံခဲ့တဲ့အချိန်မှာအဲ့အိမ်ထဲမှာပစ္စည်းတွေရှိတယ်ပေါ့။အာအဲ့အချိန်မှာအဲ့ဒီအိမ်ထဲရှိတဲ့ပစ္စည်းယူတော့တာပဲဟောနော်အဲ့မှာရှိတဲ့နောက်မှာရှိတဲ့ထင်းတွေထင်းပေါ့နော်အဲရှိသမျှအကုန်ပစ္စည်းပေါင်းစုံပေါ့နော်အဲ့ဒါမျိုးတွေယူတော့တာပဲဒါကျွန်တော်မြင်ဘူးတဲ့အခါတစ်ခုပေါ့နော်အဲအဲ့လိုခါမျိုးတွေရှိတယ်တခြားအဲကြားတော့ကြားဘူးတာပေါ့ဗျာမိရှုတာတို့ဘာလို့တော့ကျွန်တော်တော့ဒါတော့မကြုံဘူးလိုက်ဘူးအဲအဲ့လိုရာဇဝမှုမျိုးတွေရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တပ်ဖွဲ့ဝင်တွေရဲ့ကိုသာကျွန်တော်တောင်းပန်ပါကျွန်တော်မိသားစုဝင်တွေကိုကျွန်တော် message ပေးချင်တာကတော့ဘာလဲဆိုတော့အဲကိုလှုပ်ရှားရှိတာဆက်လှုပ်ပါပေါ့နော်အဲဒီဘက်ကအဖွဲအနေနဲ့ကလည်းကျွန်တော်ကိုပြောတာရှိဘူးလေဗျဘာလဲဆိုတော့ Geneva Convention ကိုကျွန်တော်တို့ကလေးစားလိုက်နာပါတယ်တဲ့ Geneva Convention မှာစစ်တုံးပန်းကိုမတက်ရဘူးဒါတစ်ချက်ဒုတိယတစ်ချက်အနေနဲ့ကဘာလဲဆိုလို့ရှိရင်ကျောင်းဆရာကိုမတက်ရဘူးဘာဖြစ်လို့ကျောင်းဆရာမတက်ရဘူးလဲဆိုရင်တစ်ချိန်ချိန်မှာနိုင်ငံပြန်လဲထူထောင်ရေးလုပ်တဲ့အချိန်မှာဒီအဖွဲတွေကနေပြီးတော့ရှီတန်းကနေပြီးတော့ပါဝင်ရမယ်ဆိုတော့Geneva Convention မှာအဲ့နှစ်ချက်ပါတယ်ပြောတယ်ဗျ။အဲ့နှစ်ချက်နဲ့တင်းနဲ့ဒါဆရာကြီးရဲ့အသက်ကိုကျွန်တော်တို့အာမခံချက်ပေးပါတယ်လို့ပြောတယ်။အဲ့အတွက်ကျွန်တော်မိသားစုဝင်အနေနဲ့ကျွန်တော်ဇနီးရောကလေးတွေရောအမေအဖေအမအကုန်ရှိသမျှသူတော်တော်များများအနေနဲ့ကျွန်တော်စိတ်မပူကြပါနဲ့။ကိုလှုပ်ရှားရှိတဲ့အလုပ်တွေကိုဆက်ပြီးတော့လုပ်ကြပါ။အသက်မတည်သေးရင်တော့တနေ့ကျရင်တော့ပြန်ဆုံတွေ့ကြမယ်။ကျွန်တော်ကြီးမှန်းချက်ထားခဲ့သလိုပေါ့။အဲကျွန်တော်ကလေးတွေရဲ့ပညာရေးကိုအစင်းမြင့်တယ်အောင်အစင်းမြင့်အောင်လို့ဆောင်ရွက်ပေးကြပါတနည်းအားဖြင့်ပြောရင်တော့ကျွန်တော်ခဏပြောဦးတယ်နိုင်ငံသားသွားပြီးတော့ပညာသင်ရမယ်ဆိုတဲ့ level အထိရောက်အောင်တော့ဆောင်ရွက်ပေးကြပါလို့ကျွန်တော်မိသားစုတွေကိုကျွန်တော်ပြောချင်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကိုကျွန်တော်လည်းကျွန်တော်ယုံတယ်ကျွန်တော်အသက်ရှင်ရဲ့ပြန်လာနိုင်မှာပါလို့လည်းကျွန်တော်ယုံတယ်ဒီကာလာကြီးဒီအလွန်ဆုံး2နှစ်လောက်ပဲလို့လည်းကျွန်တော်ယုံတယ်အဲ့အတွက်2နှစ်အတွင်းကျွန်တော်ပြန်လာနိုင်မှာပါလို့ကျွန်တော်မိသားစုဝင်တွေကိုကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်အထက်ကတော့ပြောရင်တော့နောက်ဆုံးကြည်တရောင်းကြံတဲ့အချိန်အထိခံချလို့တော့ပြောမှာပဲအဲချသိမချသိရတော့ကိုယ့်ကိုစဉ်းစားပြီးတော့မှအဓိကတော့ဒီစစ်ပွဲအတွင်းမှာအဓိက message ပေးချင်တာကတော့အသက်ရှင်ရည်တည်နေနိုင်ဖို့ကအရေးကြီးဆုံးပဲအသက်ရှင်ရည်တည်နေနိုင်တဲ့အခါကျတော့မှလည်းကိုမိသားစုကိုပြန်ပြီးတော့စောင့်ရှောက်နိုင်မှာအဲ့ချင်းညာဘလူဆုံးဖြတ်ချက်ချမလဲဆိုတဲ့ဟာတော့ကိုယ့်အကူလဲတယ်လို့ကြည်ပြီးတော့လောက်ကြမှာပဲအဆင်ပြေမှာ